အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါကျွန်တော်တို့ Super Sunday မှာကန်နေ England Premier League အပဝင်ဥရောပထိပ်တန်းလိပွဲစဉ်တွေအကြောင်းကိုပြောရရင်တော့ဒါပထမဆုံးအနေနဲ့ Premier League က Super Sunday မှာ၃ပွဲကန်နေဗျာ။ Chelsea ရဲ့ Arsenal ရဲ့ Tottenham ရဲ့၃ပွဲကန်နေ။ Chelsea ကတော့တန်းစင်းဆုံးတဲ့က Everton နဲ့ကန်ရတယ်။ Spurs ကသူတို့ရဲ့အိမ်ကွင်းမှာEuropa Conference League ကံဖို့ရှိတဲ့ Leicester နဲ့ကံပြီးတော့ Arsenal ကလည်းဒါ West Ham နဲ့ကံရတယ်ဆိုတော့၃သင်းလုံးကမျောလင်းချက်၃ခုနဲ့ရင်ဆိုင်ခဲ့ကြတယ် Chelsea ကတော့ Everton ကွင်းမှာကစားပေမဲ့တန်းစင်ဆုံးတဲ့က Everton ရဲ့ရုံးကန်အားကြောင့်ပဲတကူးကူးရှိနေရှုံးသွားတယ်ဒါကလည်း Chelsea သင်းရဲ့အမားလို့ပဲပြောမလားအသင်းကောင်းဆောင် Cesar Azpilicueta ရဲ့မထင်မှတ်တဲ့အမားကနေပဲဒုတိယပိုင်းအစမှာRicharlison ကိုအခွင့်အရေးပေးခဲ့တဲ့အတွက်ကြောင့် Richarlison ရဲ့ twin goal နဲ့ပဲ front Lampard ရဲ့အသင်းကနိုင်သွားတယ်ဆိုတော့ Lampard ကလည်းသူ့ရဲ့အသင်းဟောင်းကိုပြန်နိုင်ပြီးတော့အဖိုးတန်သုံးမှတ်ရတယ် Tottenham ကအင်ကွဲမှာကန်တဲ့ပွဲမှာ Leicester ကိုလွယ်လွယ်ကူနိုင်တယ်ပွဲစ Leicester ကဓာတ်ကကန်တဲ့လုံတိုင်ထိတာကလွဲရင်တပွဲလုံးမှာလုံးဝမရှင်းနိုင်ခဲ့လို့တကယ်ကို quality ဖြစ်တဲ့ Son ရဲ့ဖန်တီးပေးမှုနောက်သူကိုယ်တိုင်ရေးသွင်းမြင့် twin goal တွေကို twin နေဒါ Spa ရဲ့ဥဆောင်ကိုဆိုရင် Son ရဲ့ corner ကနေကိန်းကကောင်းတိုက်တယ်နောက် Kolosowski ပေးတာကနေ Son ဒုတိယ goal နဲ့ Son ရဲ့တတိယ goal ကတော့တကယ်ကိုဘယ်ချီနဲ့လှလှပပအပေါ်တောက်နေကန်ပြီးတော့၃ goal တခုနဲ့နိုင်တယ်ပွဲပီကန်ဒီမှာ Kalichi Iheanacho ကတကူပြန်ချီလို့ Spurs 3-1 နဲ့နိုင်တယ်ဒါက London Derby ဖြစ် West Ham ကွင်းမှာကန်တဲ့ပွဲမှာ Arsenal က West Ham ကိုအကျိတ်နဲ့ကန်ရတယ်Europa League Championship Final ဒုတိယအကြိုရှိပေမဲ့လေဝက်ဆန်ကဒါ Mikel Antonio နဲ့သုံးဘက်ဆူရှက်ကလွဲပြီးတော့လူဆုံထုတ်ကစားတယ်ဒီနေရာမှာ Arsenal အသင်းကအမှတ်တိုင်းပြောရင်ပထမပိုင်းမှာတော်တော်ကိုဖူးဝါဖြစ်တယ်ဒါပေမဲ့လေတကယ်ကိုအရေးကြီးတဲ့အမှတ်လိုတဲ့အချိန်မှာ Defender တွေရဲ့ဒါခြေစွမ်းပြခေါင်းတိုက်သွင်းကိုတွေက Arsenal အတွက်အဖိုးတန်နိုင်ပွဲရတယ်ဒါပထမအကိုကို holding ကတွင်းနေ holding ဆိုရင်ဒါသူ့ရဲ့ပထမဆုံး twin goal ဖြစ်ပြီးတော့ပါဟိုဘက်က Jared Bowen ပြန်ချီတယ်ဒုတိယပိုင်း54မှာပဲ Martinelli ပေးတာကနေ Gabriel ကခေါင်းတိုက်ပြီးတော့ဒါဘယ်လိုပြောမလဲ2 goal 2 goal နဲ့နိုင်ပြီးတော့ Arsenal အတွက် top 4 race မှာအခြေအနေပြန်ကောင်းသွားတယ်မထင်မှတ်ပဲရှုံးနေ Chelsea ကြောင့်ပဲ Chelsea က top 4 race က Arsenal နဲ့သုံးမှတ်အကွာသူတို့ပါ pressure ဖြစ်သွားတယ်ဒါ Lamet ဘက်ကတော့ပိုကြည့်ကောင်းမဲ့ပွဲဖြစ်တယ် La Liga ဘက်ကိုကြည့်ရင် Real Madrid ကစနေနေ့တုန်းကဒါ Espanyol ကို 4-0 ပြတ်နိုင်လို့35ချီမြောက် La Liga Champion ဖြစ်သွားတယ်အဲ့ချိန်မှာ Barcelona ကသူတို့ရဲ့အိမ်ကွက်မှာ Mallorca နဲ့ကန်ရတယ် Barcelona သက်မှာတိုက်စစ်ပိုင်းမှာ Aubameyang တို့ဒါ Ferran Torres နဲ့တစ်ဖက်က Memphis Depay ပါလို့ကွင်းလယ်က Busquets တို့ Gavi တို့ Gideon တို့ပါတယ်ဒါပေမဲ့ဒီနေ့ပွဲမှာ Barcelona အသင်းမှာဒါဒီကျွန်တော်တို့မျောလင်းထားတဲ့ခြေစွမ်းမျိုးအရင်ကြီးမပြနိုင်ခဲ့ပေမဲ့ဒါအိမ်ကွင်းမှာတော့လိုနေတဲ့သုံးမှတ်ကိုရရှိခဲ့တယ်ဒါဖွင့်ကိုကို Manfred Depay ကစပြီးတော့25မိနစ်မှာတွင်းခဲ့တယ်ဒီလိုနဲ့ပဲအဲ့တကိုးတွေကတော်တော်ကိုကြားရပြဒုတိယပိုင်းပြန်ရောက်တဲ့အချိန်50ကျော်မှာပဲအသင်းကောင်းဆောင် Busquets ကတလုံးထပ်သွင်းလို့2ဂိုးပြတ်နိုင်တယ်အဲ့ဂိုး2ဂိုးကပဲ Barcelona ကိုအခြေအနေကောင်းပြီးတော့မှပွဲပြီးကန်ဒီမှာအဲ့တဲ့တင်းကတလုံးပြန်သွင်းလို့9ဂိုးတကုတ်နဲ့ပဲတိုင်းနေဆိုဘာဆိုနာအနေနဲ့အခုနောက်ပိုင်းပွဲတွေမှာ performance အားရလက်တီတောင်းလျှောက်ကြလာတယ်ဒါပေမဲ့သူတို့အနေနဲ့ champion က real madrid ဖြစ်သွားပေမဲ့ top 2အတွက်တော့တေချာနိုင်တဲ့ secure ဖြစ်မဲ့သုံးမှတ်ကိုရယူနိုင်ခဲ့တယ် real valagano နဲ့ real sociedad တေချာတဲ့အချိန်မှာ sevilla center နဲ့ granada လည်းတေချာတယ်တစ်ဖက်ကအူချီအယ်ဂျီနဲ့အိုဆာဆူနာနဲ့တေးကြပြီးတော့ထူးထူးခြားခြားဒီကျွန်တော်တို့စနေတနင်္ဂနွေနေ့မှာကန်တဲ့လာလီဂါပွဲတွေမှာဘာဆိုနာပွဲကလွဲပြီးတော့အကုန်လုံးတေးကြတယ်ဂျူဗန်တက်စ်ကတော့ဗီနီစီယာကို2ဂိုးတကူနဲ့နိုင်တယ်ထူးထူးခြားခြားနိုင်တာကလည်းကြည့်ဦးနောက်ခံလူဘလူးချီတယောက်ထဲ2ဂိုးသွင်းခဲ့ပြီးတော့နိုင်သွားတယ်အေစီမီလန်ကဖီယွန်တီနာကိုအကျိတ်နဲ့ကန်ရတဲ့အချိန်မှာတလုံးရဖို့ကိုမီလန်ကတောက်လျှောက်ကိုလုံနေရင်ကမိနစ်80ကျော်မှာပဲသူတို့ရဲ့လူငယ်ကစားသမားရာဖီယယ်လေယောရဲ့တလုံးတက်တော့ကူသွင်းလို့ AC Milan 9လို့ Title Race မှာအခြေအနေပြန်ကောင်းတယ်။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ပိုင်းက Inter Milan ကရှုံးပွဲတွေ့သွားတဲ့အတွက် Milan က Title Race မှာ in charge ဖြစ်နေစေဖြစ်တယ်။အဲ့အချိန်မှာ Inter Milan ကအဝေးကွက်မှာ Udinese ကို2ဂိုးတကူနဲ့နိုင်တယ်။ Udinese ကို Inter Milan အသင်းက Ivan Perisic ရဲ့ Lautaro Martinez ရဲ့ twin goal 2ဂိုးနဲ့ဥဆောင်ခဲ့ပြီးမှဟိုဘက်ကတလုံးပြန်ချီလို့ 2-1 ဖြစ်သွားတယ်အမှန်တမ်းပြောရင် Inter Milan လည်းအခုနောက်ပိုင်း Simone Inzaghi ရဲ့အသင်းကတောက်လျှောက်ချီကျနေတော့မှနိုင်ပွဲပြန်ရတယ်ဒါက Champion Race အတွက်ဒါ AC Milan ကိုထပ်ပြီး pressure ပေးစေဖြစ်တဲ့အချိန်မှာ
Jose Mourinho ye Roma ating garo Bologna ku gumshiti chalu da tru ni ne achi ni so twa de adika ro bya tu ni ne Europa Conference League ko ayon sai bo twa phit chang phit nai ne pin tit bat ma ro Monaco nai ne da ba mae Marseille ga ro Ingwe ma da Lyon ko 3 ko pyan ne shong twa de so ro aku Champions League win kwe ma Arsenal ating ga da Chelsea ne 3 ma aku Spurs ko namat phyet tha de da mae da bat ma Arsenal ga Leeds ne kan pi lo Spurs ga Liverpool ne kan ya me da ka Italy ဘက်ကိုကြည့်တဲ့အခါမှာလက်ရှိမှာ Juventus ကလည်း9ပွဲရတော့ City က Top 4ကတော့တော်တော်လေးပြတ်နေပြီ AC Milan က89မှတ် Inter Milan က95မှတ်ပြီးတော့မှ Napoli ကရမှတ်80ဆိုတော့ Napoli ကတော့တိတ်မလွယ်တော့ဘူးလက်ချန်3ပွဲပဲကျန်နေ9မှတ်ဖြတ်ထားတဲ့ကြောင့် AC နဲ့ Inter ကိုပဲကြည့်ရမှာဖြစ်ပြီးတော့ Juventus က69မှာ Roma က59ဆိုတော့တေချသွားပြီ Champions League ဝင်ခွင့်ကAC Milan ရဲ့ Inter Milan ရဲ့ Napoli ရဲ့ Juventus ရဲ့လေးတင်ဖြစ်သွားတယ်။ပြင်သစ်ဘက်မှာတော့ PSG Champion ဖြစ်ထားပြီးသားဖြစ်တဲ့ကြောင့်တိတ်ပြောကြာမရှိတော့ပေမဲ့ဒါတစ်ဖက်ကတော့ဒါ Premier League နဲ့ Serie A ကတော့အခုချိန်ထိအကျိတ်နဲ့ရှိပြီးစိတ်ဝင်စားစရာအခြေအနေမျိုးကိုဆက်ပြီးရှိနေတာဖြစ်ပါတယ်။ပြည်သက်တီဘယ်လိုမြင်ကြလဲ။ကိုယ့်ရဲ့မြင်လေးတွေကိုမမဝင်ရောက်မှတ်ချက်ပေးကြပါအလို့ကျေးဇူးတင်ပါတယ်။ရေးတော်ပုံအောင်ရမြင်